ကျွန်တော်မျိုးလင်မှာရှိတဲ့ရုံမဆွေဆွေဟိုတယ်နဲ့အင်အားစီမံကိန်းကကြားနဲ့ချီတဲ့အလုပ်သမားတွေဟာတမန်လောက်ကလာစားအပြုအမများရှိတာကြောင့်လုပ်ငန်းခွင့်ပြင်ထွက်ကပုံကျောင်းဆန်းလမ်းမပေါ်မှာဆန္ဒပြခဲ့ကြပါတယ်။နံပါတ်ဒီစီဝိုင်းလုပ်ငန်းရှင်ဖြစ်တဲ့ဦးတန်းဝေရဲ့ရုံမကုမ္ပဏီကကောင်တဲ့ဖုန်းနေတဲ့ဒီလုပ်ငန်းခွင့်မှာလုပ်သမားလေးအောင်ကျော်ရှိပြီးလောက်ကလာစားကိုဆက
ตรงบ่ชินมีอาเมอ่ะมาตรงบ่ไม่ชินมีอ๋อเนาะตรงบ่ไม่ชินมีတော့တော့ตมอ่ะสันนาทาเปียเอาละจะเปียวอาชิยเฮ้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 ยอาชิยเฮ้ยเฮ้ยเฮ้ยเนาะปฐมทีชาติดิหลุมุบุโลยไกษะดุติยาชาติดิลาษาไกษะตติยาชาติดิอโลตมะดันตุขวนยะกูหลุมุบุโลยจาอโคโลจิอ่ะปะสันนี่ดาผัดดิปะสันนี่ดาวชอกเปียดิลาดันเปียดิอปาดันเปียดิหลุมุบุโลยไกษะไม่ไปแกทั่วตัวละหลุละไม่ยา အဲ့တော့ကိုဒီပတ်စံတွေကဘာလို့ဟာအခုချိန်ဒီလည်းမရဘူးလာစားနှစ်ပတ်ရှင်းပေးရမယ်သုံးပတ်ရှင်းပေးရမှာရှိတယ်အဲ့တော့ဒီတစ်ခါတစ်ပတ်ပဲရှင်းပေးတယ်လောက်ခလာစားအပြေဝမရတာကြောင့်ဇန်နဝါရီစနေနေ့ကလုပ်ငန်းခွင်အတွင်းမှာစနားပြခဲ့တာကြောင့်ဒီကနေ့ဇန်နဝါရီ19ရက်နေ့မှာလောက်ခလာစားပြီးမဲလို့တောင်းရှိသူတွေကပြောပေမဲ့ပြေဝမရပဲငါးရက်စာလောက်ခလာစားပဲပေးကြောင်းလုပ်သမားတွေကပြောပါ
ကိုစနေရနေဖြစ်သွားပြီအခုအကြောက်ရတပတ်စာဘယ်လိုပြောက်သွားအခုအခုနောက်ပြောလို့ပဲနော်လေးရကြော်ပြီးတော့ကိုတို့ချက်တယ်နော်ချက်တယ်ဆိုလို့ရှင်အဲ့ဒီမှာကျွန်တော်တို့ထည့်ပေးတဲ့အိုဒီရဲ့ပမာလေးဟုတ်လားအစမရုံးပေးရဲ့ဘာလို့မရလဲအခုစနေရနေဖြစ်နေကိုတို့ကအောက်မှာပြောခဲ့တာအခုမဟုတ်လားဘူမနေရလားဟုတ်လားကိုတိုင်မှာတော့ရေးသွားနှစ်ပတ်စာဆိုပြီးတော့တပတ်ရောလာတယ်တို့ဘာလို့ပြောတာဒါကျွန်
ကိုဗစ်ကြောင့်ပြဿနာတွေတက်ခဲ့တော့မပေးဘူးပေးတယ်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီလိုပုံစံလုပ်မယ်လို့ attack ကနေပြီးတော့ instruction ပေးတယ်အဲ့တော့ရရင်ဟောပြတယ်ဒါပေမဲ့အခုတခုရှိတယ်ကျွန်တော်ဒီကိစ္စကိုဒီမှာဖြေရှင်းနေတအုပ်နဲ့တူပြီးမှာမဟုတ်ဘူးအဲ့တော့ဒီလိုဒီလက်လောကဆရာပြမှုကြီးဟာဒါတော့အလောက်ကမားနေဒီမှာရှိတဲ့အလောက်ကမားတွေအတော်မဟုတ်ပါနဲ့မြန်မာနိုင်ငံမှာရှိတဲ့လောကမားတွေအားလုံးအခွင့်အရေးတန်းသူ လုံသမားတွေဆန္ဒထုတ်ပေါ်တဲ့အစိုးရစီမံကိန်းနေရာကိုထွေထွေအုပ်ချုပ်ရေးဦးစီးဌာနမြန်မာနိုင်ငံရဲတပ်ဖွဲ့လူမှုဖွံ့ဖြိုးရေးအဖွဲ့ကတောင်းရှိသူတွေလည်းလာရောက်ဖြေရှင်းပေမဲ့လုံသမားတွေကတော့ပြဿနာပြေလည်မှသာလုပ်ငန်းခွင်နဲ့ပြောင်းရွှေ့မှာဖြစ်ကြောင်းပြောကြပါတယ်။ နှစ်ပတ်စာလောက်ကလာတာကိုတစ်ပတ်စာပဲရှင်းပေးတာကြောင့်အဆောင်တွေနဲ့လုံသမားတွေဒုက္ခရောက်ခဲ့ရသလို HR ရုံးကလည်းလုံသမားတွေရဲ့အခက်အခဲတွေကိုဖြေရှင်းမပေးကြောင်းဦးရဲထွတ်ကပြောပါတယ်။ ဘာဖြစ်မှရှိလဲဆိုတော့ကျွန်တော်တို့တွေဆိုဒါဒီမှာလုံးလုံးတဲ့လူတော်များအလုံငန်းလုံးတိုင်ချပါနေတော့ကျွန်တော်တို့ကအဆောင်တွေနဲ့နေတဲ့လူတွေရှိတယ်ဗျခီးဝေးကနေလာတဲ့လူတွေရှိတယ်ဗျအဲ့လိုလူမျိုးတွေကြတော့ဒီနှစ်ပတ်စာကိုတချို့တွေကြတော့အဲ့လိုနှစ်ပတ်စာကိုဘာဖြစ်မှပေးလိုက်တဲ့ခါကျတော့ပတ်စာမှာလောင်းမငါးတွေဖြစ်တော့လမ်းသိမ်းမရှိတဲ့ခါကျရင်အပြင်မှာပြန်ပြီးတော့သူများရှိရတ
တို့တွေ့ဖို့အခက်ခဲရအရန်များတယ်လာအဝင်မခံဘူးအဝင်မကောင်းနောက်တော့ဘယ်လောက်ထိဆိုးလဲဆိုကျွန်တော်တို့ရဲ့ခေါင်းဆောင်တွေဖုံးမင်းနေတော့မှအဲ့အရှာရုံကိုသွားလို့မရဘူးဆောက်လုံရေးလို့တမားတွေဟာလှုပ်ဆက်တင်ဝင်ရောက်စင်ကလည်းခနာကူကာကွယ်ရေးဆောက်လုံရေးဝတ်စုံ PPE အတွက်လည်း၄000ကနေ၈000ထိတွင်းခဲ့ရတယ်လို့ဆိုပါတယ်လူသမားတွေဟာကြောကျင်မှုလိုက်တရက်မှာ6000ကနေ10000ကျပ်ထိရရှိကြပြီးလူသက်6000ကနေတနည်းထိရှိပြီဖြစ်ပေမဲ့လူမှုဖွံ့ဖြိုးရေးခံစားခွင့်များမရကြောင်းလူသမားတွေကပြောပါတယ်လူသမားကောင်းဆောင်အနေနဲ့အလုပ်ရှင်တောင်းရှိသူတွေကြားလူမှုဖွံ့ဖြိုးရေးနဲ့လူသမားရေးရာဝန်ကြီးဌာနကဝင်ရောက်ညှိနှိုင်းပေးခဲ့ရာညနေ၄နာရီခွဲမှာတော့ကိုဗစ်ကာလလူမှုဖွံ့ဖြိုးရေးဂျင်းတွေနဲ့လူအားကအပြေအဝရရှိရေးအတွက်ညှိနှိုင်းမှုတွေပြည့်နေသွားပြီးလာမယ့်26ရက်နေ့မှာပြည့်ချေသွားမယ်လို့သိရပါတယ်ခင်ဗျာ